မင်္ဂလာပါတကယ်ချင်းတို့ရေဒီနေ့တော့အုံနုခောက်ဆွဲချက်နီးလေးတစ်မျိုးကိုပြပါမယ်ဒါကတော့ဘာလဲဆိုတော့ချစ်မိုင်ခောက်ဆွဲပဲဖြစ်ပါတယ်ဗမာဟင်းချက်နီးတော့မဟုတ်ပါဘူးချစ်မိုင်ခောက်ဆွဲချက်နီးပါကဲခုတက်ထားတာလေးကိုမနေနိုင်လို့ပြလိုက်ပါအောင်မယ်နော်ဒီမှာခောက်ဆွဲကြောက်ကတော့ကျွန်မဒီအုပ်ကိုသုံးနေပြီးရင်ပြုတ်လိုက်မယ်ပေါ့နော်ပြုတ်တာတော့မပြတော့ပါဘူးဒါကတော့จำใส่มาနောက်ပြီးလို့ရှိရင်ကျက်သွန်အနီးရဲ့တမ်းမြာသေးရဲ့နောက်ပြီးတော့အုံတို့ခယူစီနောက်ပြီးတော့ဒါကတော့ကျက်သွန်အနီးကိုကြတော့လေးစိတ်တဲ့စိတ်ပြီးပြီဆိုလို့ရှိရင်ဒီလိုမျိုးအလွှာလေးတွေဖြစ်အောင်လွှာထားပါမယ်ပြီးရင်ဒါကတော့ဂျင်းရဲ့ပဒဲကောရဲ့နောက်ပြီးတော့နန်းနန်းစီရဲ့ဇာရိတ်ဖိုးသီးရဲ့နောက်ပြီးပြီဆိုလို့ရှိရင်ဒီမှာနန်းနန်းစီရကြတော့1 teaspoon လောက်ထည့်ထားပါတယ်နောက်ပြီးရင်ကြက်ဥလိုတယ်နောက်ပြီးကြက်သားကိုကြတော့လေကျွန်မရင်ပုံသားအယိုးနဲ့အစီကွန်လုံးဝမပါတဲ့ boneless skinlet ကိုတုံထားပါတယ်အခုပထမဦးဆုံးစပြီးတော့လောက်ရမှာတော့ကျမတို့အမွှေးအနက်အတွက်ကိုထောင်းရပါမယ်အဲ့ဒါကတော့နန်းနန်းစီကိုလှော်မယ်ဇာရိတ်ဖိုသီးကိုလှော်မယ်ကျမသူ့ရဲ့အချိုးထက်ဒီအမွှေးနဲ့နေကိုထည့်တဲ့အခါမှာသူ့ငကိုပေါ့နော်သူ့ recipe အမှန်အချိုးထက်လျှော့ပြီးတော့ထည့်ပါတယ်။ဘာဖြစ်လို့ဆိုတော့ကျမတို့ကအဲ့လောက်ထိနန်းနန်းစီတို့ဘာလို့ရဲ့အနက်ကိုအများကြီးမစားနိုင်ကြဘူးပေါ့နော်ပမာတွေကဒါကြောင့်မလို့ကျမကကိုယ့်အနေကိုအချိုးလျှော့ပြီးတော့ထည့်ပါတယ်။နောက်ပြီးတော့သူကဒီဟာတွေကိုလှော်ပြီးထောင်းမိပြီဆိုလို့ရှိရင်လည်းသူ့ရဲ့အမှန်ကငရုတ်သီးကိုထည့်ထောင်းတဲ့အခါကျလို့ရှိရင်ငရုတ်သီးချောက်ပေါ့နော်တောက်ကိုသူတို့ကတေချာလော်ပြီးတော့ညက်နေအောင်ထောင်းနေကျမကတော့အလွယ်တကူဒီမှာအမှုံကိုပဲထည့်ပြီးတော့ထောင်းမယ်အခုဒါပထမဦးဆုံးကနန်းနန်းစီရဲ့ဇာရိတ်ဖိုးသီးရဲ့ကိုထည့်ပြီးတော့အခုကျမဟောတယ်သူတို့ရဲ့အမှန်ဆိုလို့ရှိရင်ဇာရိတ်ဖိုးသီးကိုဒီနေရာမှာ3လုံးလောက်သူကထည့်တယ်နန်းနန်းစီကိုဆိုလို့ရှိရင်လည်း2ဆုံးလောက်ထည့်တယ်ဒါပေမဲ့ကျမကတော့ကိုယ့်ရဲ့အချိုးနဲ့ကိုပြန်ပြီးတော့ရှော့ချလိုက်တယ်ဒီချစ်မိုင်ခောက်ဆွဲကကျမချစ်မိုင်သွားပြီဆိုလို့ရှိရင်စားလေးရှိတယ်ဘာလို့ဆိုကျမအရင်ကြိုက်တယ်ပေါ့နော်ချစ်မိုင်ခောက်ဆွဲကိုကျမကတော့အုံနုခောက်ဆွဲကိုကြိုက်တတ်တာပေါ့နော်အဲ့တော့ဒီဗမာအုံနုခောက်ဆွဲကိုလည်းအရင်ကြိုက်တယ်လို့မျိုးဒီချစ်မိုင်ခောက်ဆွဲကိုလည်းအရင်ကြိုက်တယ်ခိုင်းမှာကျမဟစ်ချက်နီးတင်တန်းတက်တုံးကဆိုလို့ရှိရင်ဒီချစ်မိုင်ခောက်ဆွဲချက်နီးပါလိမ့်မယ်လို့လုံးဝမထင်ထားပဲနဲ့သူတို့ပြောထားတဲ့ထဲမှာဒီခောက်ဆွဲချက်လိမ့်မယ်လို့လည်းမထင်ထားဘူးပေါ့နော်ဒါပေမဲ့မထင်မှတ်ဖဲနဲ့တင်ခွင့်ရလိုက်တဲ့အတွက်ကြောင့်မလို့ကိုအရင်ကြိုက်တဲ့အစားအစာလေးကိုပေါ့နော်ချက်တက်သွားတယ်ပေါ့ဘာလို့ဆိုကျမဟင်းချက်နီးတင်တဲ့တက်တော့မထင်မှတ်ထားပဲနဲ့ဂျပန်အစားအစာဆိုရင်လည်းကျမကြိုက်တဲ့ဂျပန်စာဒီဖြစ်နေတယ်ကျမယူရီးယားစာဆိုလဲကျမကြိုက်တဲ့အစားအသောက်တွေဖြစ်နေတော့ကျမအရင်ကကောင်းသွားခဲ့တယ်နော်ကဲအခုဒီမှာအခုကကျတော့ပတဲကောရဲ့နောက်ပြီးလို့ရှိရင်ချင်းရဲ့သူတို့ကိုလည်းလှော်မယ်သူတို့ကလှော်လိုက်တဲ့အခါမှာထောင်းတဲ့အခါမှာပို့ပြီးတော့အဆင်ပြေတယ်ပြီးတော့သူကလှော်တဲ့အတွက်အနက်ပို့ပြီးတော့တက်လာတယ်ပို့ပြီးတော့မှုှေးတယ်စနပြောသလိုပဲပတဲကောချင်းရောလဲကျမနည်းနည်းသူ့ရဲ့နှက်ကိုထက်နည်းနည်းလေးရှော့ထည့်ထားတယ်အနက်အောင်ပေါ့နော်အရင်ကြီးပြင်းမသွားအောင်လို့သူတို့လှော်တဲ့အခါမှာဒီမှာသူတို့အဲ့လိုပဲပေါ့နော်နည်းနည်းလေးခြောက်သွားအောင်လို့လှော်ပေးမယ်အနက်လည်းအရင်မှုှေးလာပြီးတော့ခြောက်သွားတယ်ပေါ့နော်ဒီချစ်မိုင်ခောက်ဆွဲရကြတော့ကျမတို့ဗမာခောက်ဆွဲအုံနုခောက်ဆွဲချက်နည်းနဲ့ဘလို့မအောင်မတူဘူးတော်တော်လေးကိုကွဲပြားတယ်ဒါပေမဲ့ तू ကကျမစိတ်ချင်တော့ပို့ပြီးတော့ကျမရင်းနဲ့ညီညွတ်မယ်ပေါ့နော်ကဲအဲ့ဒီဘက်မှာလှော်နေတဲ့အချိန်မှာလဲပေါ့နော်ဟိုဘက်မှာဆွမ်းတော်ကလှော်ထားတဲ့ဇာရိတ်ဖိုသီးရဲ့နောက်ပြီးတော့နန်းနန်းစိတ်ရဲ့ပေါ့နော်အဲ့ဒါကိုလည်းထောင်းနေမယ်ပြီးပြီဆိုရင်ဒီဟာကိုလည်းခြောက်သွားအောင်လို့ဆက်ပြီးတော့လှော်ပေးမယ်ဒီချစ်မိုင်ခောက်ဆွဲမှာကဗမာအုံနုခောက်ဆွဲဆိုလို့ရှိရင်ကျမတို့ပဲမှုတ်လို့ဒါမှမဟုတ်လို့ရှိရင်ကလပ်ပဲကိုပေါ့နော်ပြုတ်ပြီးကြိတ်ပြီးတော့ထည့်တာတို့လုပ်ရတယ်ဒါပေမဲ့ချစ်မိုင်ခောက်ဆွဲမှာကပဲလုံးဝမပါဘူးနောက်ပြီးလို့ရှိရင်သူကစီလုံးဝတက်စရာမလိုဘူးစီမပါဘူးပေါ့နော်ခုဆိုရင်ဒီချင်းနဲ့ပတဲကောနဲ့နော်လှော်ထားတာကအနက်အရန်မှုှေးလာပြီပြီးတော့ရှင်ရင်6လဲ6သွားပြီ
တို့ကတော့တေးသေးချာချာလေးညက်အောင်တော့ဘောနော်ထောင်းပေးဖို့တော့လိုအပ်တယ်အနှစ်ဖက်ဖြစ်သွားအောင်တော့ကဲအခုဒါကကြတော့ငရုတ်သီးအကြောင်းတင်မှုတ်ကိုထည့်လိုက်တာပါဆွမ်းနာပြောသူတို့ပဲသူတို့ကတော့တကယ်ကိုအတောက်ပေါ့နော်ထည့်တယ်ကျွန်မကတော့အမှုံပဲထည့်လိုက်တယ်ပြီးတော့ဒါကတော့စားထည့်လိုက်တာကိုကတော့အမြန်ကြီးကိုလိုက်တာပေါ့နော်အမြန်ကြီးကိုလိုက်တော့အမှုံကိုထည့်တဲ့အခါမှာတော့ပြစ်နှစ်တော့မသွားဘူးဒါပေမဲ့ကိစ္စမရှိဘူးအဆင်ပြေပါတယ်ပြီးပြီဆိုရင်ဒီမှာလှော်ထားတဲ့ဂျင်းနဲ့ပတဲကုတ်ကိုထည့်လိုက်မယ်ကဲသူတို့တွေအားလုံးကိုညှက်သွားအောင်ထောင်းလိုက်ကြရအောင်နော်ဒီပတဲကောတို့ဂျင်းတို့နဲ့ပေါ့နော်ဒီဥစ္စာနဲ့ကိုညက်နေအောင်ထောင်းထားပြီးဆိုလို့ရှိရင်ပထမဦးဆုံးကအုံတို့ကိုကြိုမယ်အုံတို့ကိုထည့်အခါမှာလည်းကျွန်မဒီမှာပေါ့နော်ဒီတပူးကိုအရင်ဦးဆုံးထည့်လိုက်တယ်ထည့်ပြီးရင်သူ့ကိုပတ်ဆူလာတဲ့အထီကိုကျွန်မတို့ကြိုပေးပါမယ်အုံတို့ကကောင်းကောင်းပတ်ဆူလာပြီဆိုလို့ရှိရင်ဆောနာတော့ကကျမတို့ထောင်းထားတဲ့ဒီအနက်အနေပေါ့နော်အနှစ်ကိုထည့်လိုက်ပါမယ်အုံတို့ပတ်ဆူတဲ့တဲ့ကိုဆောနာပြောသလိုပဲဒီချစ်မိုင်ခောက်ဆွဲချက်နည်းကတော့လုံးဝစီတက်စရာမလိုဘူးเนาะဒီမှာထည့်လိုက်ပြီးဆိုရင်သူ့ရဲ့အနက်ပေါ့เนาะပို့ပြီးတော့မှွေးတဲ့မှွေးလာအောင်အထီကိုကျမတို့ဒါမှွေပေးမယ်ကောင်းကောင်းပြန်ပြီးတော့ပတ်ဆူလာတဲ့အထီကိုမှွေပေးမယ်မှွေပေးနေရင်းနဲ့ဟိုအနံ့ကအရန်မှွေလာပြီကျမကသူ့ရဲ့ငကိုထည့်ရမယ်ဟာထက်နည်းနည်းလျှော့ပြီးတော့ထည့်ထားတဲ့အတွက်ကြောင့်မလို့အရန်ပြင်းတဲ့အနံ့ကိုမဟုတ်ဘဲမှွေတဲ့အနံ့ပဲပေါ့နော်ခုဆိုလို့ရှိရင်သူကတော်တော်လေးကိုအနံ့ကငွေလာနေပြီဒီချစ်မိုင်ခောက်ဆွဲရကြတော့ဘာတစ်ခုလဲဆိုတော့သူ့စားပြီးလို့ရှိရင်ရှင်ပြေတာမျိုးတွေနောက်ပြီးတော့အဲ့လိုမျိုးခေါင်းမူတာမျိုးသွေးတက်တာမျိုးတွေမဖြစ်ဘူးပေါ့နော်ကျမတို့အတွက်တော်တော်လေးကိုအဆင်ပြေတယ်စားလို့ကောင်းတယ်အိမ်မှာနေရတော့ပို့ပြီးတော့ချစ်မိုင်ခောက်ဆွဲကိုသူကပို့ကြိုက်တယ်လို့ပြောတယ်ဘာလို့ဆိုသူစားပြီးလို့ရှိရင်ရှင်ထဲမှာလည်းချောင်းချောင်းလေးပဲနေတယ်ဘာမှလည်းမဖြစ်ဘူးအဲ့လိုဆိုသူ့အတွက်တော်တော်လေးအဆင်ပြေလို့သူဒါကိုပို့ကြိုက်တယ်လို့တော့ပြောတယ်ကဲကောင်းကောင်းဖွန်းဆူလာပြီဆိုလို့ရှိရင်တော့ကြက်သားကိုထည့်လိုက်မယ်ကြက်သားကိုထည့်ပြီးရင်လည်းဒီလိုပါပဲကောင်းကောင်းကြက်သားတွေလုံးသွားတဲ့အထီကိုကျမတို့စောင့်ပေးမယ်အဲ့ချိန်ထီကိုရေဒီပါတွေဘာမှမထည့်ဘူးကြက်သားကောင်းကောင်းပြစ်ကလေးနဲ့လုံးသွားအောင်အထီကိုစောင့်နေပေးမယ်နော်သူကလွယ်ကူတယ်အရင်လဲရိုးရှင်းတယ်ချက်ရတာတော်တော်လေးကိုလွယ်တယ်စားတဲ့ခါမှလည်းအရင်ရတာရှိတယ်နော်ကြက်သားတွေလုံးလာပြီလားကြည့်လိုက်ရအောင်ကြက်သားတွေကောင်းကောင်းလုံးလာဖို့လိုအပ်တယ်နော်သူကသူ့ရဲ့ငကိုအရာကိုမရှိတော့ဘဲနဲ့အဖြူရောင်ဘက်ကိုပြောင်းသွားပြီအုံတို့အနှစ်နဲ့လည်းကောင်းကောင်းကြီးကိုလုံးသွားပြီအနှံ့ကလည်းမှွေးလာနေပါပြီနော်ဒီလိုအနေထားရောက်လာပြီဆိုလို့ရှိရင်တော့ကျမတို့ကျွတ်သွန်တွေကိုထည့်လို့ရပါပြီကျွတ်သွန်နဲ့လည်းဒီလိုပဲလုံးသွားအောင်လို့မှွေပေးရအောင်လူမျိုးကျွတ်သွရဲ့စသားရဲ့အနှစ်တွေအုံမှုတွေအကုန်လုံးဒီလိုမျိုးလုံးသွားပြီဆိုလို့ရှိရင်ဒါပြန်ပြီးတော့ဒီလိုလေးပွက်လာတဲ့အထိစောက်မယ်လူမျိုးကလေးကောင်းကောင်းပွက်လာပြီဆိုလို့ရှိရင်တော့ခယူစီထည့်ရပါမယ်ခယူစီကိုကြတော့ကျွန်မ9ဆုံးထည့်ပါတယ်
ကဲခီးဥစီတွေနဲ့ဒီလိုပဲပြန်ပြီးတော့လုံးသွားအောင်လို့နည်းနည်းလေးထပ်ပြီးတော့မှွေပေးပါမယ်နော်ခုဆိုရင်ဒါအနှစ်ကောင်းကောင်းကိုရနေပါပြီအနှစ်ကောင်းကောင်းကိုရနေပြီဆိုလို့ရှိရင်အနံ့ကလည်းကောင်းကောင်းမှွေလာပြီအဲ့တော့ရေးထည့်ရမယ်နော်ဒီမှာအုံတို့ကနောက်ထပ်တစ်ဝက်ထပ်ထည့်တယ်အားလုံးပေါင်းတပူခွဲထည့်တာပါဒီတအိုးအတွက်ကိုပေါ့နော်အခုကျွန်မရေးထည့်ပါပြီရေးထည့်ပြီးပြီဆိုရင်သူတို့ကိုပပတ်ဆူအောင်တည်ပေးမယ်ပပတ်ဆူလာပြီးပြီဆိုရင်ကြည့်လိုက်ပါချက်သားကတော့ဘယ်လိုပဲဖြစ်ဖြစ်ဒီလိုချက်တွေကတော့အရန်ကိုနှုတာမြန်တဲ့အတွက်ကြောင့်မလို့ချက်သားကတော့နှုသွားမှာပဲချက်တော့အနီနူးပြီလားကိုကြည့်မယ်နော်ပပတ်ဆူပြီဆိုရင်ချက်တော့အနီကလည်းနှူးသွားပြီဆိုရင်ဒါဘာမှမလိုအပ်တော့ဘူးပေါ့နော်အရသာတွေထည့်ဖို့ပဲလိုအပ်တယ်ဘာမှမလိုအပ်တော့ဘဲနဲ့မုတ်ပွဲပြင်လို့ရပြီဒါကြောင့်မလို့ကျက်တော့အနီးနှုတ်ဖို့ပဲပပတ်ဆူလိုက်ရင်ကျက်တော့အနီးနှုတ်ဖို့ပဲစောင့်ရမှာပါဒါကစားထည့်လိုက်တာပါပြီးရင်တခြားဒီမှာအုံတို့ခောက်ဆွဲချက်ပြတော့ကဗမာအုံတို့ခောက်ဆွဲချက်ပြတော့လည်းပြောပါတယ်အုံတို့နဲ့တခြားအရင်ကိုလိုက်ဖတ်တယ်နော်ဆိုတော့သူကအရသာပို့ပြီးတော့ကောင်းစေတယ်ပြီးပြီဆိုလို့ရှိရင်တော့အငှက်အရသာအတွက်ရဲမှွေးဖို့ရဲအတွက်ငါးငှက်ပြားရည်ကိုနည်းနည်းထပ်ထည့်လိုက်ပါတယ်ရပြီးပြီဆိုရင်သူတို့ကိုအားလုံးပြင်ဆင်ပြီးပြီဆိုအဖုံးအုပ်ထားလိုက်ပါမယ်ပပတ်ဆူလာပြီဆိုလို့ရှိရင်ဖွင့်ကြည့်ပါကျက်တော့အနီကနူးပြီလားကိုလိုချင်တဲ့အနေထားကိုရောက်ပြီလားဆိုရင်ကြည့်ပြီးလို့တကယ်လို့ကျက်တော့အနီကလည်းနူးသွားပြီဆိုလို့ရှိရင်တော့ဒါဟင်းရည်အတွက်ကအားလုံးပြီးသွားပါပြီအရသာကိုဒီချိန်မှာမြည့်ကြည့်မယ်လိုအပ်တယ်ဆိုလို့ရှိရင်တော့အရသာအပေါ်အငံကိုဒီချိန်မှာပြင်ဆင်လို့ရပါပြီအနက်လည်းမှွေးတယ်အရသာလည်းရှိတယ်ဟင်းရည်တစ်ခွက်ကိုလွယ်လွယ်ကူကူပဲချက်လို့ရပါပြီကဲအခုကတော့မုတ်ပွဲပြင်ဆင်ပြမယ်နော်မုတ်ဆွဲပြင်ဆင်ဖို့အတွက်ကခောက်ဆွဲကတော့ကျမတို့ကဒီမှာအချောက်ကိုပဲဝယ်သုံးရတဲ့အတွက်ကြောင့်မလို့ခောက်ဆွဲကြောက်ကိုပြုတ်ထားတယ်ပြီးရင်ခောက်ဆွဲကြောက်ကိုပဲဒါအကျွတ်ကြော်ထားတယ်ခောက်ဆွဲကြောက်ကတော့ဒီခောက်ဆွဲကိုအကျွတ်ကြော်တာမဟုတ်ပါဘူးအကျွတ်ကြော်တဲ့ခောက်ဆွဲရှိပါတယ်နော်အဲ့ဒါကိုကြော်ထားတယ်နောက်ပြီးရင်ကျက်တော့အနည်းငယ်ရုပ်တည်မှုံရဲ့နောက်ပြီးတော့တကြားကြက်ဦးနောက်ပြီးတော့ကြက်မဆိုင်အားလုံးပြင်ဆင်ပြီးပြီဆိုရင်တော့မုတ်ပွဲပြင်လိုက်ကြရအောင်နော်မကန်ထဲမှာခောက်ဆွဲကိုထည့်လိုက်ပါမယ်ပြီးပြီဆိုရင်တော့ဟင်းရည်ထည့်ပါမယ်ဒီခောက်ဆွဲအကျွတ်ကြော်တဲ့ဟာကကြတော့ဒါအေးရှားဆိုင်နေမှာရှိပါတယ်ခောက်ဆွဲအကျွတ်ကြော်စားလို့ရတဲ့ဥစ္စာပုံမှန်ဟိုကပြထားတယ်နော်အဲ့ဒီဥစ္စာမျိုးကိုဝယ်ပြီးတော့ကြော်တာပါအိမ်မှာတစိမ့်ကမရှိတော့ဘူးပထမတစ်ခေါက်ကြော်ပြီးတဲ့တစိမ့်ကပြစ်လိုက်ပြီးတော့တစိမ့်ကိုမပြနိုင်ဘူးဖြစ်သွားတာပြီးပြီဆိုရင်ဒါကတော့ကြက်ဆိုင်ထည့်ပါမယ်ပြီးရင်တော့ကျက်သွန်အနီထည့်ပါမယ်ပြီးရင်ငုပ်သီးမှုတ်ထည့်ရပါမယ်သမယာသီးကြားနည်းနည်းဆုံးမှာတော့ကျက်ဥထည့်မယ်ပြီးရင်တော့မုံကျွတ်ကြော်လေးကိုအပေါ်တင်လိုက်မယ်ဆိုရင်တော့ဒါပြပြုတ်စုံသွားတဲ့ချစ်မိုင်းခောက်ဆွဲကိုရပါပြီနော်အရင်ရတာရှိတယ်စားလို့လည်းကောင်းတယ်စားပြီးရင်တော့အထူးကဗမာအုံတို့ခောက်ဆွဲနဲ့တော့မှမတူပဲနဲ့သူကပေါ့နော်
ဘာမှအောင်မဖြစ်သလိုပဲရင်ထဲမှာလည်းရင်ချောင်းချောင်းလေးနဲ့ပဲနေလို့ကလည်းကောင်းတယ်ပေါ့ပေါ့ပပပဲလည်းဖြစ်တယ်ဆိုတော့ဒါပို့ပြီးတော့ပေါ့နော်စားလို့အဆင်ပြေမယ်လို့ထင်ပါတယ်ချင်းမိုင်ခောက်ဆွဲရနော်အားလုံးပဲချက်စားကြည့်ကြည့်ပါအောင်ချက်ရတာတော့ဗမာဟင်းချက်နည်းနဲ့တော့မတူဘူးကွဲပြားတယ်ဒါပေမဲ့အရသာရှိပြီးတော့စားလို့ကောင်းလို့မိဆန်ကြည့်ကြည့်ပါအောင်နော်